ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်
လာစီတဲ့တဲ့တင်ကျင်းနိုင်ငံဝန်ကြီးချုပ်လီချန်နဲ့အမေရိကန်နိုင်ငံဗန်နာယီဝန်ကြီးဇနက်ဒီယလန်တွေ့ဆုံဆွေးနွေးတဲ့တဲ့ကမ္ဘောဒီးယားနိုင်ငံမှာမျောက်ကြောက်ရောဂါကူးစက်ခံရသူတို့ထပ်မံတွေ့ရှိတဲ့တဲ့ဂျူရူတွေအတွက်အပူထိန်အဖွဲ့ရဲ့ကိုတိုင်းချုပ်အင်ဂျီတဲ့မြန်မာနိုင်ငံတောင်ကြီးမြို့မှာရင်တိုင်းမှုဖြစ်ပြီးလူလေးဦးသေဆုံးက10ဦးဒဏ်ရာရရှိတဲ့တဲ့ကျင်းနိုင်ငံထန်းစီမြို့မှာကမ္ဘာလက်ထီတဲ့1800ကျော်တင်ဆောင်လာတဲ့နိုင်ငံတကာအပျော်စီးသင်္ဘောကြီးစိုက်ကပ်လာတဲ့တဲ့မြန်မာနိုင်ငံနောင်ချုံမြို့မှာဘိန်းဖြူ4ကီလိုဂရမ်ကျော်ဖမ်းဆီးရမိတဲ့တဲ့အီကွေဒေါနိုင်ငံနဲ့တရမန်ဆက်ဆံရေးကတောက်ပြီးနောက်မက္ကဆီကိုတန်ယုံကဝန်ထမ်းတွေထွက်သွားတဲ့တဲ့မော်တာနိုင်ငံမှာစတော်ဘယ်ရီပွဲတော်ကျင်းပတဲ့တဲ့မက္ကဆီကိုတန်ယုံကိုအီကွေဒေါရဲ့ဝင်ရောက်စီးနှင်းမှုကြောင့်ထိတ်လန့်တော်လုံးပြီးတယ်လို့ကုလသမဂ္ဂအကြီးအကဲပြောကြားတဲ့တဲ့ကျင်းနိုင်ငံရဲ့ပထမဆုံးကော်ဂျီလူစားရဲခွေလေးကိုထုတ်ပေါ်ပြသတဲ့တဲ့အီတလီနိုင်ငံကန်ယူရဲမှာရွှေပြောင်းနေထိုင်သူ1100ကျော်ကိုဖယ်တင်ခဲ့တဲ့သတင်းတွေပဲဖြစ်ပါတယ်ရှင်။